အလုံးမင်းလာပါသင်္ကန်းစာအသေးစားရအောင်နော်ဒီနေ့သင်္ကန်းစာရွေချက်ကတော့နောက်ဆက်တွဲလှုပ်ရှားမှုတွေတိဖို့ရဲနောက်ပြီးတော့ကျမတို့ရုပ်ပုံလေးတွေကိုနားထောင်ပြီးတော့ရုပ်ပုံလေးတွေလိုက်ပြီးတော့ရွေးတာလေးရှိမယ်အเจ้าရယာထះကနေအချက်လက်တွေစဉ်းစားတာလေးရှာဖွေတာလေးပွားပါမယ်နောက်ပြီးတော့မိကုံးပုံစံကတော့နားထောင်မှုမိကုံးကမိကုံးပုံစံနှစ်ခုရှိတယ်အဖက်မိကုံးလည်းမိကုံးပုံစံနှစ်ခုရှိတယ်နားထောင်မှုမိကုံးကကျတော့ဆက်ပြောမယ့်စကားတွေကိုရွေးတာရှိမယ်ပြီးတော့အเจ้าရယာနဲ့ kait ညီတဲ့ရုပ်ပုံကိုရွေးတာလေးရှိပါတယ်

관다바레လို့ပြောမလား실례합니다안아와레လို့ပြောမလား아니요계세요아강아님에게너လို့ပြောမလား다뭐모르인여기앉으세요디마타이마လို့ပြောမလားအဲ့တော့တယောက်ကကြံခဲ့မဲ့သူတယောက်ကထွက်သွားမဲ့သူကြံခဲ့မဲ့သူက 아뷔페도와바လို <목소 리> ့ပြောတယ်။အဲ့ဒါဆိုရင်ထွက်သွားမဲ့သူကဘာပြောမလဲ။ကောင်းကောင်းနေခဲ့ပါလို့ပြောရအောင်ပါပေါ့။ဒါကတော့엇외လိုက်ပါပဲ။အ냐ဟီ가세요ဆိုရင်အ냐ဟီ계세요ကအများအဖြစ်သုံးရတာပေါ့နော်။အဖြစ်ကနံပါတ်3ဖြစ်ပါတယ်နော်။အဖြစ်ကနံပါတ်3။အဲ့တော့နောက်တစ်ပုဒ်ဆက်ပြီး나 ठा ောင်းကြရအောင်။6번.여보세요?김수미씨좀부탁합니다.나 ठा ေ <목소 리> ာင်း빕니다. เมียนมาร์ကေ so ာင်းစင်ကတော့တူတူပဲနော် original my ဆက်ပြီးတော့ပြောလာမယ့်စကားအဲ့တော့ယောက်ျားလေးကအရင်ပြောတယ်ယောက်ပု세요 रे hello 김수미씨좀김수미고도세일ောက်부탁합니다부탁합니다ဆိုတဲ့အသေးပဲကတော့တောင်းဆိုပါတယ်၊ကုညီပေးပါနောက်ပြီးတော့အော်တခুঁခုကိုအဲ့လိုအကူညီတောင်းတဲ့အခါတောင်းဆိုတဲ့အခါຕົောင်းတာပေါ့ဒီနေရာမှာတော့ဖုန်းထဲမှာသူ့ကိုတောင်းဆိုပါတယ်ဆိုတာကလည်းသူ့ကိုခေါ်ပေးပါလို့ပြောတာဖြစ်ပါတယ်နော်အဲ့တော့ 김수미한테제일로ขอไปบอกส่วนโคเรียละบะรู้เปียเลย김수미씨좀부탁합니다อือเปียเลยอักขะจายเองโฟนไกลเนี่ยตัวอเนเนี่ยแซ็บไปပြောอ่ะเหมือนสกาอ่ะเด네전데요네네전데요라โอเคจมวาอะลุเปียดาโอเคจมวาဆိုแล้วဟာရယ်နောက်ပြီးတော့네저တို့ရောโอเคจมရောပဲเอาจมရောပဲဆိုရင်จมလဲกุญญีตองเนี่ยဖြစ်နေมาป่ะเนาะจมလဲขอชินเนี่ยဆိုเรื่อยๆဖြစ်နေป่ะวะ네저တို့ရောโอเคจมရောပဲ 네, 미안해요. 혹에 안아바래다운마래 혹에 안아바래다운마래나보비 네, 괜찮아요. 혹에 야바래. 혹에 야바래. 소러 어심피송 샙똬라면 상황아 바핏래김수미도세인오 커피 바 소인. 혹에 쫌아바 소래 하가 어심피송 피 피마와. 이러피래나보 나타오지마. 15번. 뭘 드릴까요? 손님. 김밥 하나 주세요. 나 다음 비빌라 디버스 아자로 다음 대화를 듣고 아우빠 새가 뼈고 나 다음 려 대화 수라 새가 뼈우뼈라너 아우빠 새가 뼈고 나 다음 비더 알맞은 그림을 고르십시오. 만에 여봉을 위바에 만에 여봉을 위바뭘 드릴까요 손님네 명리이신 뼈래 뭘뭘 수라가라 무엇을 고 뼈라 뭐 무엇을 ဘောဆကိ네ုအတူကောက်နေနေစရင်ဘောလို့ပြောတယ်။ဘောရည်သီးရ까요?ဗာပေးရမလဲဧတဲ့။ဗာပေးရမလဲဧတဲ့ဆိုတာကလည်းဟိုကိုကိုကြီးဆင်ဆာပြောတာပေါ့နော်။တကယ်တမ်းကျတော့အဗာစားမလဲပေါ့။ဒါမှမဟုတ်ရင်ဆိုင်းမကိုအင်ကြီးဆိုင်ဆိုလဲဘလူအင်ကြီးရှာတာလဲ။နောက်သမင်းဆိုင်ဆိုလဲဗာစားမလဲဆိုတော့အဆင်ပြေအောင်ပြောအောင်ပါပေါ့နော်။ဒီနေရာမှာတော့ဗာပေးရမလဲဆိုတာကဗာစားမလဲပေါ့။ အာဆွန်နင်ဆိုရ انيه မှာကျမတို့မြန်မာမှာကြာတော့ဆွန်နင်ကိုဧည့်တယ်လို့မတုံးဟုတ်တယ်မလားမောင်လေးလားဦးလေးလားအဲ့လိုတဖက်လူရဲ့အသက်ရွယ်ကိုကြည့်ပြီးတော့အဆင်ပြေတယ်လို့ခေါ်တာဆိုတော့ဒီနေရာမှာတော့မောင်လေးလို့လှုပ်ထားလိုက်တာပေါ့နော်김밥하나주세요김밥တစ်လိပ်ပေးပါဘာစားမလဲမောင်လေး김밥တစ်လိပ်ပေးပါတဲ့ဒါကကိုကြားလိုက်ရတဲ့စကားပြောအဲ့ဒီစကားပြောနဲ့အကင်ညည်ရုပ်ပုံကိုရွေးပေးရမှာဆိုတော့ရုပ်ပုံ၄ခုပေးထားတယ်အဲ့ဒီ၄ခုထဲကကျမတို့အဆင်ပြေတာရွေးရမှာဆိုတော့ဒီရုပ်ပုံနဲ့နည်းနည်းတေးနေတယ်ကြည့်တာလေးကြည်မလားနော်ဒီမှာ ထမင်းအိုးဖွင့်ထားတယ်။နောက်ပြီးတော့တရားထမင်းလေးလှုပ်နေတာပေါ့။เนาะထဲဒီမှာထမင်းတွေခင်းပြီးတော့အာဟိုဗာလေးမုံလာဥတွေထည့်ပြီးတော့ထမင်းလေးដែរ။ဒါကကြတော့ယောက် जा လေးက menu ကိုလက်ထောက်ပြီးတော့မှားနေတယ်။ယောက် जा လေးက main လေးကရေလာချပေးနေတယ်။เนาะနောက်တစ်ခုကကြတော့ main လေးနဲ့ယောက် जा လေးက menu ကိုအတူတူကြည့်နေကြတယ်။နောက်တစ်ခုကကြတော့ main လေးနဲ့ယောက် जा လေးကထမင်းလေးစားနေကြတယ်။ ဟုတ်တယ်ဟိုအဲ့တော့အဖြေရပါဖြစ်မလဲ။ဘာစားမလဲမောင်လေးခင်ဗျဘတ်တလေးပေးပါဆိုတော့အဆင်ပြေတဲ့အဖြေရပါဖြစ်ရမလဲ။ဒီပုံဖြစ်မှာပေါ့။နော်မိန်ကလေးကအော်ဒါမာတယ်။အာယောက်ျားလေးကအော်ဒါမာတယ်။မိန်ကလေးကအော်ဒါလက်ခံနေဖြစ်မှာပေါ့။အဲ့တော့အဖြေကနံပါတ်2ဖြစ်ပါတယ်။နော်ခੁနာကိုကြားလိုက်တဲ့စကားပြောအเจ้าရာနဲ့깟နေတာကိုရွှေပေးရတာ။နောက်တစ်ခုနာထောင်ကြည့်မယ်။16번비가오네요.우산이없는데. 그래요. 저하고 같이 써요디보가래 아쿠로베 요봉을 쥐야마 나타온비러 가니봉을쥐야마 메잉글이가 아에 비가 오네요. 어 비가 오네요. 머리 요야니바라 머리 요야 머리 니바라 우산이 없는데. 우산이 없는데 트렘시우아글이가에됴래 머리 니바라티렘시우래 애를 됴 그래요여자리아가 böyle 그래요홀라저하고같이써요저러네둘루싸우야오저러네둘루싸움봐저러네둘루싸우야오네여자리아가뒤로 böyle 그래서욕봉리찌지야오배뽕화펴내면래루루녀옥네시데티나랏시데녀옥사롱티시데너아디마아가녀옥사롱티미슈우녀옥사롱모미니데디마가저욕자리아티시데메잉글리아티미슈우디하자저욕자리아요메잉글리아요티시데소라아피야블라오펴내면래 อ่าจนอเนอุดุสาวมาเลยนะหมาย3ผิดออกมาป่ะจำนะอภิญาหมาย3ผิดไปอ่ะไอ้เหรอฐานถามผู้เมียคู่นี่ก็แล้วดิเราไปตัวพวกเลี้ยงกันเนเนជីជីอ่ะอ๋อเลี้ยงกันมาจอมเดโยสรึกกากาจนอบาจมบาเปลยได้สึกาผิดไปอ่ะอ๋อจนอบาอ๋อจมบาอะฟิ้วๆซอดาไปดูแลจนอบาจมบาอะลุเปลยได้ขาจายจอมเดโยลุต้องมาได้จอมเดโยพี่รอ 뭘드릴까요뭘드릴까요쓰라가구나လို့ပဲ사이အနေသားပေါ်မှုတပြီးတော့ကျမတို့ကဘာစားမလဲလို့ဘာစားပြန်သိလဲပြန်ရမယ်အာဘာလိုအပ်တယ်လဲဘာအင်းကြီးရှာလာလားအဲ့လိုမျိုးပေါ့နော်ဘာလိုအပ်ပါတယ်လဲလို့သူများအောင်မေးတဲ့အခါကျရင်뭘드릴까요다해받아봐야ရင်တော့봐လဲဘာကိုပေးရမလဲလို့ပြောတာပေါ့နော်အဲ့တော့ဘာပေးရမလဲဆိုတော့ဘာစားမလဲဘာလိုအပ်ပါတယ်လဲဆိုတဲ့အသေးပဲဖြစ်တယ်ဘာရှာလဲဆိုတာလည်းဖြစ်နိုင်တာပေါ့နော်ဖီက ఓ နေရောဆိုတာကမိုးရေရနေပါလား နော်အခုကိုစကားပြောတဲ့အချိန်ခြားမှာကိုတိလိုက်ရတဲ့အရာနဲ့ပတ်သက်ပြီးတော့အမှတ်ချက်တွေကောက်ချက်တွေပြောရတဲ့ခါကြာနေရိုးနဲ့ပြောတယ်အမေမပါဆိုပါလားတို့ဘာလားတို့တာလားတို့နေပါတာပြန်လာပါဘောနော်ဖီကောဦးနေရောဆိုဩမိုးရွာနေပါလားဒီစကားကိုထုတ်ပြောမဲ့အချိန်ခြားမှာတိလိုက်တာနော်ပထမတော့အခန်းထဲမှာနေနေတုန်းကမိုးရွာနေတာကိုမသိဘူးအပြင်ထွက်လိုက်မှတိသွားတယ်ဆိုရင်ဖီကောဦးနေရောလို့တွုံးလို့ရပါတယ်ဒါလေး၄ဒါလေး၄လွတ်ချက်ထားပါအောင်နော်အဲ့တော့အဖက်မိကုန်းနေမှာပြန်ဆောင်ကြမယ် 혼자 여행하다 직접 운전하다 피부가 약하다 비누 방법 만들다 아팥메고네 사비 피해지지야오. 건강신 팻지면노 다음을 읽고 무릎에 덮하십시오. 발에 여러분. 다음을 읽고 아바로 팝비로 무릎에 덮하십시오. 메고먀고 피해봐. 아바로 팥비로 메고먀고 피해봐. 그 다디 ตัวเราสาวไบตไบเมโกนักขุหล่ามาบ่จิจิอาออนทอนึนฮอนจาเยฮังฮานึนกอซึลโจวาฮัมนีดาจุมากาโรเรตียอกแทคียีทวายาราอูจายเดนอจุมากาโรตียอกแทคีทวายาราอูจายเดบอทงเยฮังคีกานีน่าบอทงอมยาอาพือซออินนอคีทวาเรกาลาเนาะเยฮังคีกานนย่าเอ3ยอล่า3ย่าเอ4ยอล่าคีกานกาลาคีทวาเรกาลาอีนาโทมโห ฉางสูเบโวตวามဲဆိုတဲ့နေရာပေါ့เนาะကာလာရဲ့နေရာတွေကိုဂျုံဟတာဆိုတာတတ်မှတ်တာကိုပြောတာဂျုံဟကြည်အောင်ခိုမတတ်မှတ်ပဲနဲ့ရောဟင်း을떠납니다ခီကိုထွက်ပါတယ်အဲ့တော့ကျမတို့ဆိုရင်တော့ဘယ်လိုသွားလဲအာနှစ်ည3ရက်ဘိုကင်နေလို့တယ်ဟုတ်တယ်မလားဘယ်လိုသွားမလဲဆိုတာတခါလေတတ်မှတ်တယ်ဒါပေမဲ့ဒီရက်မှာရှိတဲ့မျိုးသမီးอ่ะဘယ်လိုမဟုတ်ဘူး तू อ่ะပါလဲခီရဲ့ကာလာနဲ့နေရာကိုမတတ်မှတ်ပဲနဲ့သူသွားတယ်တဲ့အဲ့တော့ဥတ္တိယသွားတာဩဥတ္တိယမဲဒီလိုမျိုး 또하 보노 이도바 유명한 관광지보다는 관광지 보다는 남해 지 관광지 키도아 다 남해 찌레 키도아 다 남해 키도아 다근 마을로 다닙니다. 왕의리도다왕의리도바 아, 나우 저는 운전을 하면서 좀아가 가마우이네 여행하는데, 케이도아 바레레. 까마윈에 케이도아래 예쁜 경치가 보이면, 예쁜, 라바레슈케니야 미아레 미 가자잉. 나 뜰인 뭐, 라바레슈케니고 뜰인, 블루별래 경치가 보이면, 경치가 보이면, 라바레슈케니고 뜰인, 내려서, 센비로 구경합니다. 셔지바래래 여행하는 곳이 콜랩스레레. 케이도아레야가 콜랩스비러 오랫동안 อาจารย์ जी ခੀသွာ <가에 S 2> းတ <마> ဲ့နေရာကွက်လပ်ဖြစ်တယ်อาจารย์ जी ஜின ဲတဲ့တောရှိလीပါတယ် ஜின ဲတဲ့တောရှိလीပါတယ်ဆိုလိုပြောလဲอาจารย์ जी နေတဲ့ခါလဲရှိပါတယ်တဲ့အဲ့တော့ခੀသွားတဲ့ဒေတာကွက်လပ်ဖြစ်ရင်อาจารย์ जी နေတဲ့ခါလဲရှိပါတယ်တဲ့မေကုန်းကအခုမှရှိမှာဖတ်ကြည့်ကြရအောင်ဂအဲထြေခါလအမှန်တု말을거르십시오အဲ့လိုဂကဒီမှာရှိတယ်ဒီဂအဲထဲကိုဝင်ရောက်ရမယ် มัน간에색깔을쥐바래가대도주마로바태인가능물래ခင်း도와တဲ့နေရာ가꺼랏ဖြစ်ရင်아자지니다카래시바래떼그래서도도어เชิง야래투비마보나에러조우면조우면서라가도보자인소레어데이베ဖြစ်ပါ래투เย아시마바라이เล소รออี카라이ပါ래อี예다만모호인카อี카조우면서에데이베바래소รอ도보자인닛때인짜이닛때인소레어데이베ဖြစ်ပါ래 ခยีသွားတဲ့နေရာကိုမြန်မာမှာပြောရအောင်တော့ဒီနေရာမှာကိုယ်နဲ့ပြောပါတယ်ခยีသွားတဲ့နေရာကိုໃຈနှစ်တက်ရင်ဒါမှမဟုတ်ရင်ဂျိုချီ만ໃຈပြင်မဲ့သဘောကြပြင်เนาะဂျို와도သဘောကြလဲဂျို온데သဘောကြပြင်မဲ့ဆိုတော့ໃຈရင်အကြကြည်နေတဲ့ခါလဲရှိတယ်ဆိုတော့ကျွန်တော်တို့အစဉ်အပြေဆုံးကမြောင်းကဖြစ်မှာဗောเนาะဂျိုမြောင်းကအဖြစ်မှန်ဖြစ်ပါတယ်နောက်တစ်ပုတ်ကြည့်ကြအောင်နောက်တစ်ပုတ်က이글의내용과같은것 리사바의어장이야네투다오쥐외베야메사바의어장이야네투다팻찌찌아오넘버1까바됴레쩌는여행할때츠마가카이도아래칸마디접운전을합니다고라인까마오네카이도아래칸고단까마오네디마바됴레운전을하면서여행하다로됴여타레ဟုတ so, ်တယ်ဟုတ်အဲ့တော့투아까마오ယင်း네ခီးသွွားတဲ့ခီးသွွားတဲ့ခါကိုဒန်까မောင်းနေဆိုတာမှန်နေပြီဒါပေမဲ့အဆုံးထိဖတ်ကြမယ်နံပါတ်2က바됴레ဆိုတော့ 저는 여러 사람과 함께 여행을 합니다. 여러 사람. 여러 사람 야아이라 여러 사람, 사람 로미아지네라 루미아지네 함께 여행을 합니다. 아주둑 이 도와래. 루미아지네 두루케이도래어수라이이도라아 디마 혼자 로아다 여러분, 나지지 저는 여행 기간을 정한 후에 쯤마가래여행기간여행계획도음에가라고때맞비래나우정한후에때맞비래나우마여행합니다계획도래계획도래가라고때맞비래나우마계획도래가라고나3여배떠오매나4여배떠오매얼로미오번어아이러디마투바ပြော라래유명어정하지안코마때맞배떠오래လို့ပြောထားတဲ့အတွက်ကြောင့်ဒီအပုတ်ကလည်းမှားပါတယ်.နံပါတ်၄က저는여행할때마다쯤마가계획도래칸계획도래칸 유명한관광한지남해지대카이도아대다를도와바레เนาะ주마가키이도아다이남해지대카이도아대다를도와바레서다레바피르마라래쁘리마벼타라มละ남해지대카이도아대다태ล로벼타레투아요아엥레리도도와라디메잉레야요아엥레리도도와라디마가남해지대니야오도와래로벼รอ마라빠야메เนาะ아이도아피만블락핌믈레아피만က โกรายกาม้าวนเนี่ยဆိုတာဖြေမှန်ဖြေမှန်ပေါ့နံပါတ်1ကဖြေမှန်ဖြစ်ပါတယ်ရမယ်เนาะနောက်တစ်ပုဒ်ကြည့်ကြရအောင်နောက်တစ်ပုဒ်ကอ๊อกป่าတို့ဖတ်ပြီးတော့เมโกเมียวကိုဖြေပါတယ်အတူတူပဲเนาะ우리아이는피부가좀약합니다เนาะငါတို့ရဲ့ခလေးကတဲ့피부အသားအရေကနည်းနည်းအနှဲတဲ့ရခသအနှဲတဲ့ဆိုတာဒီမှာတော့ပျက်စီးလွယ်တာပေါ့เนาะအသားယဉ်နည်းနုတာပေါ့ 교체나아따이야는내내리누바래티샤래바래아네바래데가게에서파는가게사이니마사이니마양내섭략을똥이면피누루쓰면섭략을똥이면피부가안좋아집니다다일이야못강너바우데아따이뻬씨래라고줘라เนาะ피부가안좋아집니다다일이뻬씨도와바래그래서저는다상물로주마가로인터넷스보고인터넷을찌삐러 아이에게맞는클린의가이니데.아로디야오네데데디야오네가이데뭐투네데데해서별로별로그래에게마타로돈네.클린네데데샙야고꽌랏넣읍바데데.다자몽불로주마가인터넷마찌비로클린네데데샙야오꽌랏넣듯.판보비별로어렵지않았습니다.니랑가퇴이비로못컷케바우.니랑가퇴이비로못컷케바우데เนาะ.이피누는디샙야사리나 알그래서산을보여다봐.산도모호과일같은뜻띠게도도.이녀야마같은하자러로깨도도.얼마냐면보여다.뜻띠게도도자연재료.더바와공장.산.다만모해뜻띠게도도더바와공장핀만들어서뒤로놔다필때도자모로좋습니다.까오마래.둘러내삽이야까오네번어.체가만든비누를사용하고주마롯라이때디 ဆောက်ပျာကိုသုံးပြီးတော့ခလေးရဲ့အသားအရေကခြောက်သွားကျောလာပါတယ်အခြောက်သွားကျောလာပါတယ်ဆောက်ပျာသီးသွားပါတယ်ခြောက်သွားကျောလာပါတယ်ကျမတို့လုပ်တဲ့ဆောက်ပျာကိုသုံးပြီးတော့ကျမရဲ့ခလေးကအသားအရေတွေပြန်ပြီးတော့ကောင်းလာပါတယ်တဲ့အဲ့တော့မိကွန်းဖတ်ကြည့်ကြအောင်가에들어갈알맞은말을고르십시오가를ဝင်เอาမဲ့တင်းတော်တဲ့စကားကိုရွေးပါれ가디나လေးမှာရှိတယ်အဲ့တော့가ရဲ့ပုံဝင်ချင်မှာပါရှိလဲကြည့်ကြအောင်그래서저는인터넷을보고아이에게맞는비누를 다장모로주마가인터넷ကိုကြည့်ပြီးတော့ခလီးနဲ့တဲ့တဲ့ဆက်ပြကို꽌လက်လုတ်တယ်တဲ့အဲ့တော့တကယ်ကျွန်방골랐습니다.ခ나리네ရွေးချယ်နိုင်ကြတယ်တဲ့.ကျွန်방골랐습니다.ခ나리네ရွေးချယ်နိုင်ကြတယ်.다시보냈습니다.ပြန်ပို့လိုက်တယ်။နော်ပြန်ပို့လိုက်တယ်။နောက်ပြီးတော့계속기다렸습니다.세ได지쌓다운쇼쌓နေခဲ့တယ်.계속기다렸습니다.직접만들었습니다.꼬라이넣ခဲ့ပါတယ်တဲ့.

즈마가삽략လောရတာအယံခတ်ပါတယ်တဲ့삽략လောရတာခတ်တယ်ဒီမှာသူဘာပြောထားလဲ벼루어렵지않았습니다လို့ပြောထားတယ်မခတ်ဘူးလို့ပြောထားတယ်ဒီမှာခတ်တယ်လို့ပြောတော့မှ라ပေါ့เนาะမှားတယ်နံပါတ်2က जाकर 저는인터넷으로쌀이나과일을삽니다즈마가인터넷ကနေတဲ့인터넷ကနေဆန်နေတတိတွေဝယ်တယ်တဲ့ဟုတ်လားသူက internet ကို삽략လောဖို့ကြည်ဒါလေဆန်နေတတိတွေဝယ်တယ်လို့ပြောတဲ့ခါကျတော့ မှားတာပေါ့ဒီနေရာမှာဆန်နေတਿੱသီးတွေနဲ့သူဘာလုပ်တာလဲစပြလုတ်တယ်လို့ပဲပြောထားတာဝယ်တယ်ဆိုတာမပါဘူးเนาะနောက်တစ်ခုကြည့်ကြရအောင်제아이는쯔화의글레가비누만드는방법을배웁니다.쌉야삐우လုတ်တဲ့니랜을 تين อยู่바레.จม하의글레가쌉야삐우လုတ်တဲ့니랜을 تين อยู่바레.အဲ့ဒါလည်းမပါဘူးเนาะဒီထဲမှာ.နောက်ပြီးတော့제가만든비누는아이의피부에좋습니다.จม하လုတ်လိုက်တဲ့쌉야디글레의아다이에더강네. 고넣ုတ်လိုက်때고단을넣듯삽이야.클래예아다이에트과고네서디마바ပြော래.주마넣듯삽이야오동미러클래예아다이에야조와죠습니다사바라래.ဟုတ်တယ်ဟုတ်.ဒီမှာ조와죠습니다ဆိုတာဗားအဖြေကနံပါတ်၄အဖြေရမှာပေါ့။နော်အဖြေကနံပါတ်၄ဖြစ်ပါတယ်။ရမယ်နော်။အဲ့တော့နောက်တစ်ခွကြည့်ကြည့်အောင်.다음을읽고물음에답하십시오.베답하래.စာပိုက်တစ်ပိုက်မိကုနှစ်ခွအလိုလာမှာ.조와아내는시골에서자랐습니다. 쯔노네 쯔노에스 지은원에 니가 아래. 쯔노네 지은원에 쯔노에스 니가 시골에서 자랐습니다. 알어 또요아마 찔레 또요아마 집빈라게 바래. 우리는 결혼한 후에 도리하 레차비렛나우마 서울에서 살면서 소묘마 내인네 회사에 다녔습니다. 꼬무니마 룰룩헤자 바래. 하지만 다빔에 도시생활이 행복하지 않았습니다. 다빔에 묘비야누네무보와 도시생활이 행복하지않았습니다.뭐벼케우벼셔야마ကောင်းเข우တဲ့။우리는다시도레하나우တခေါပျံပြီးတော့시골로잣띠찌요아고보노.도레하나우တခေါပျံပြီးတော့다시시골로찔렀고꺼랏을룩해바데တဲ့။아디꺼랏을거တော့ဖြည့်ရမှာပေါ့เนาะ.소왕팟지매.그래서얼마전에다자물로무자데킨가시골에집도사고디떠요아마엥래월회케데 땅도조금샀습니다.미랜네왜케래.에인래왜케래미랜네네왜케래.거기에서꽃을키울겁니다.에리마빵뇌사이메래เนาะ.에이월하래미월하래에리마빵사이메.내일드디어.나우송เนาะ.뭐냅편소이เนาะ.나로예나우송.호특쿠이만자삐와비소래카자이드디어오우동네เนาะ.나우송마러이사르합니다.에인떵마비래.도리에인떵마비소이뢰 도록아저씨야리야디티보여다바레사바이의메고운지지야오기억에들어갈알맞은말디카마윈야오메텐도레사가오유이바래가마윈야오메텐도메사가소러돌아가면안됩니다돌아봐야되서러뭐변하고불로벼다변ရင်မဖြစ်ဘူးဆိုတာမပြောင်းရဘူးလို့ပြောတာ돌아가기때문입니다변했더자오ผิด데변했더자오ผิด데다정모로나토카우요아고변로မဖြစ်ဘူး เปลี่ยนได้อวัยวะจอดผิดเด้อสรอกดินึกลงอ่ะอึนไม่เปียได้อูโทรากาโกชิพอสซึมนิดาเปลี่ยนฉินแค่บาเดอะรอื่บปยหลุนิอูบัวมาไม่เปียวอูถ้าจ้ามุลือยัวโกเปลี่ยนฉินแค่บาเดโทรากาโกชิพอสซึมโดรากานจอกีอิซซึมนิดาเปลี่ยนแค่บูบาเดเปลี่ยนแค่บูบาเดสรอึนปีซองอ่ะบาผิดมะแลเนาะไอ้โกเปลี่ยนฉินแค่เดสรอ่ะผิดอ่ะมาบัวผิดอ่ะนัมเบอร์3ผิดไปเนาะผิดอ่ะนัมเบอร์3น้าตะบกจิจิมะล่ะอีเกเรแนยงกวากัทึนกอ 디사파의아장아네투다고유외바래유짓 지, 지야오테아네는도시생활을좋아합니다.저너의즈니가묘략루내무보하고짜이데래.허울라.마빠우노.저너로2년가바피케래.하지만도시생활이행복하지않았어요.마몐우로벼라노.디마벼데짜이데로벼래드저오마바레.넘어1가테아네는회사에다니지않았습니다.저너묘드미야 ကောမန <plane>. ီမ <niño sharing> ာအလုပ်မလုပ်ပါဘူ <r isa> းတ well well. ဲ့ဒီမှာပြောလဲဥဒီနန်결혼한후에회사에다녔습니다.로리아ကောမနီမာအလုပ်လုပ်ခဲ့တယ်လို့ပြောထားတယ်ဒီနေရာမှာကျွန်တော်ဇနီးကကောမနီမာအလုပ်မလုပ်ဘူးလို့ပြောတဲ့အတွက်ကြောင့်ဒါလဲမှားနေတာပေါ့เนาะနောက်တစ်ခါကျတော့저는시골에가서꽃을키우려고합니다.ဇနောဟာရွာကိုပြန်ပြီးတော့ပန်းဆိုင်ဖို့ရည်ရွယ်ထားပါတယ်เนาะပန်းဆိုင်ဖို့ရှိပါတယ်ပန်းဆိုင်ဖို့လုပ်နေပါတယ်ပန်းဆိုင်ဖို့ပြင်ဆင်နေပါတယ်ရည်ရွယ်ပါတယ်ဆိုတော့ဒီကောင်က ဟုတ no? ်ပြီနော်နောက်တစ်ခုက저는어렸을때부터서울에서살았습니다.저는와ငငယ်လေးတည်းကစိုးမှာနေခဲ့တာဟုတ်လားဘယ်မှာလဲ시골에서자랐습니다.아르벼하래서울에서살았습니다.자리가မှာတော့ဖြေရမှာပဲဘလောက်ဖြေရမလဲဖြေရမှာ3ဖြစ်ပါတယ်။ရမယ်နော်အဲ့တော့리젠간리지지하အောင်통하지않고정하다쓰러가끝났다။ 정화지안코스랑맞딱맞배스뢰대회ဖြစ်ပါတယ်정화지안코여행할때마다할때마다쓰레통리챘တာ봐တစ်ခုလုံတိုင်းလုံတိုင်းကိုပြောတာအဲ့တော့ခยีသွားတိုင်းခยีသွားတိုင်း벼루어디없지않습니다떼이ပြီးတော့못컷ပါ우벼루소리맞ထားမှာ떼익ပြီးတော့아벼루얘နောက်မှာအမြဲတမ်း지안탈라이다봐떼익ပြီးတော့မဖြစ်ဘူးเนาะ벼루어디없지않습니다ဒီတော့ဒီတော့လည်းမှတ်ထားရင်ကောင်းပါတယ်အဲ့တော့နောက်သင်ခန်းစာမှာဆက်ပြီးတွေ့ကြမယ်နော် ဒါတောလီလေးပြင်မှန်းသွားကြပြီနော်အဲ့တော့နောက်ဆုံးအနေနဲ့ကျမတို့သင်ကန်းစာလေးကိုပို့ပြီးတော့မှတ်မိသွားအောင်နည်းနည်းလေးထပ်ပြီးတော့ revision လေးပြန်လုပ်ကြည့်အောင်လေ့ကျင့်ခန်းလေးလုပ်ကြည့်มาပေါ့နော်အရင်ဆုံးအတန်းဖိုင်လေးကိုနားထောင်ပြီးတော့ကိုးတရားလိုလိုက်ပြောကြည့်ပါပြီးရင်အတန်းဖိုင်လေးကိုပဲပြန်ပြီးနားထောင်ပြီးတော့မှားလို့လဲပြောကြည့်ပါပြီးရင်ကျမတို့အရေးကြီးတဲ့စကားလုံးတွေအနေနဲ့လေ့ကျင့်ခန်းလေးထုတ်ပေးထားတာရှိတယ်မလားအဲ့ဒါလေးလည်း၅ခေါက်စီလောက်ဖတ်ပေးပါနော်ပြီးတော့အဖက်မေးခွန်းတွေမှာကြတော့ဖတ်မေးခွန်းတွေလည်းအဲ့လိုပဲဒါတွေကို လိုက်ဖက်ပါ။ဩစာဘိုက်တွေကို2ခေါက်စီဖတ်ပြီးရင်တချောင်းစီကိုဖတ်ပြီးတော့ဘုရားဗမာလို့ပြောကြည့်ပါ။ပြီးသွားတဲ့အခါကျရင်အရေးကြီးတဲ့စကားလုံးနေနဲ့နောက်ပြီးတော့ဒီလိုမျိုးလေ့ကျင့်ခန်းလေးပေါ့။ဒါတွေလည်းပြန်ပြီးတော့9ခေါက်လောက်ဖတ်ပါ။အဆင်ပြေတော့လွတ်ကျက်လိုက်ပေါ့နော်။အဲ့ဒါနောက်သင်ခန်းစာတွေအတွက် fightin ပါ။